ာပါရှင်အောက်တိုဘာလ24ရက်ကျသာပြီနေ့ရွှေရန်ကုန်ရဲ့ထူးခြားပြင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးစွာတင်ဆက်မယ့်သတင်းကတော့နေပြည်တော်တွင်အာဆီယံရဲညီလာခံကျင်းပတဲ့သတင်းဖြစ်ပါတယ်နေပြည်တော်တွင်အောက်တိုဘာလ23ရက်မှအောက်တိုဘာလ24ရက်နေ့ထိကျင်းပတဲ့42ကြိမ်မြောက်အာဆီယံရဲအဖွဲ့ညီလာခံအတွင်းလက်နက်မောင်းခိုးမှုများအပါအဝင်နိုင်ငံအဖြတ်ကျော်မှုကိစ္စမျိုးကိုဆွေးနွေးကြရလို့သိရပါတယ်၎င်းညီလာခံကိုပြည်ထောင်ဝင်ကြီးဒုဗိုလ်ချုပ်ကြီးရာပြည်တရားဖွင့်လေးပေးကအထူးအသင်းများအဖြစ်အပီပီဆိုင်ရာအဖွဲ့ Interpol ဥက္ကဋ္ဌမစ္စတာ MNDAA ရစီအာဆီယံရဲ့အဖွဲ့ဝင်နိုင်ငံများမှရဲချုပ်များကိုယ်စားလှယ်အဖွဲ့ဝင်များဆွေးနွေးပတ်နိုင်ငံနဲ့အဖွဲ့အစည်းများဖြစ်တဲ့ရုရှား၊ဩစတြေးလျ၊တရုတ်နဲ့အာဆီယံအတွေ့အမှုချုပ်ရုံးတို့မှကိုယ်စားလှယ်များလေလာဘတ်နိုင်ငံနဲ့အဖွဲ့အစည်းများဖြစ်တဲ့တီမော်လစ်စတေအပီပီဆိုင်ရာချက်ချင်းီကော်မတီ ICRC RS စပွားများပြည်တော်စု UAE တို့မှကိုယ်စားလှယ်များအာဆီယံသံတမန်များတက်ရောက်ခဲ့ကြတယ်လို့သိရပါတယ်မြန်မာနိုင်ငံဟာ2000ပြည့်နှစ်2012ခုနှစ်တုန်းကအာဆီယံရွှေအဖွဲ့ညီလာခံကိုအင်ရှင်အဖြစ်လက်ခံကျင်းပပေးခဲ့ဘူးတယ်လို့သိရပါတယ်ရှင်ဆက်လက်တင်ဆက်မယ့်သတင်းကတော့ဘုတ်ကလေးမြို့နယ်ရှိတောင်ရင်သာစီတီတော်တေတီဆာမှု80ရာခိုင်နှုန်းပြည့်စည်တဲ့သတင်းဖြစ်ပါတယ်ဧရာဝတီတိုင်းဒေသကြီးဖျာပုံခရိုင်ပုဂလေးမြို့နယ်တာရင်သာဇေရောတကြီးပြောင်းလဲတည်ထားကိုခွေရန်73ကျင်းမြောက်အလုံငွေပေးရပွဲအထိစက်သိန်းပေါင်း6119သိန်းကျော်ရရှိခဲ့ပြီးစေတီရောတေတိဆောင်မှု90ရာခိုင်နှုန်းပြည်စီနေပြီဖြစ်ကြောင်းသိရပါတယ်ပုဂလေးမြို့နယ်ရှမ်းပြည်မှန်ပြည်အောင်ဆက်ကြဇေရောဝင်းအတွင်းမှပုဂလေးမြို့နယ်ရဲ့အထင်ကရာဇေရောတာရင်သာဇေရောမြေကြီးကို1983ခုနှစ်တွင်၎င်းဆောင်နှန်းတော်ကြီးကို1982ခုနှစ်တွင်၎င်းတည်ထောင်ကိုယ်ခွင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ MNDAA အကြံဖတ်အဖွဲ့တင်ယူထားတဲ့လာရှိုမျိုးကိုတက်မတော်လီကလေကြောင်းဖြင့်တိုက်ခိုက်တဲ့သတင်းဖြစ်ပါတယ်။အောက်တိုဘာ23ရက်မနက် 8:35 မိနစ်ခန့်မှာလာရှိုမျိုးအဝင်ဆိုင်းဘုတ်အနီးက MNDAA လက်နက်ကိုင်တွေခုံအောင်းနေထိုင်နေတဲ့ရွှေရအစံအရဲချက်စက်ရုံကိုတက်မတော်လီကလေကြောင်းကနေဖွင့်ကျဲတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်။MNDAA လက်နက်ကိုင်အဖွဲ့ဝင်တွေရဲ့လာရှိုးမျိုးပြန်လည်ထူထောင်ရေးစာမျက်နှာမှာဖော်ပြထားမှုအရာရိုးရအရက်ချက်စယုံဟာတော်တော်များများမိလောင်ပျက်စီးခဲ့တာကိုတွေ့ရပေမဲ့ထိခိုက်ဒဏ်ရာရရှိသူမရှိဘူးလို့တော့ဖော်ပြထားတာတွေ့ရပါတယ်။ MNDAA ကိုအကြံဖက်အဖွဲ့အဖြစ်စက်တင်ဘာလ2ရက်မှာကြေညာထားပြီးဖြစ်ကြောင်းလည်းသိရပါတယ်ရှင်။နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ထိုင်းပြည်သက်တွေအလို့ကြာဆိုလင်ဦးနဲ့ဆက်ဆံကိုလာမယ့်နှစ်ဆန်းပိုင်းမှာပွဲတည်ပေးမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ဝမ်ချန်ပီယံရှစ်မှာမြမကိုစားပြုကျယ်ပွင့်တပွင့်ဖြစ်လာတဲ့ဆိုလင်ဦးဟာပြီးခဲ့တဲ့စက်တင်ဘာ29ရက် One Friday Fights A1 ထိုးသက်ချိန်ပင်တန်ဝေတန်မှာနံပါတ်4အဆင့်ရှိတဲ့နာဘီအန်နာကိုရှုံနေခဲ့ပေမဲ့လာမယ့်နှစ်ဇန်နဝါရီလ24ရက်နေ့မှာကျင်းပမယ့် 1170 ပြိုင်ပွဲမှာထိုင်းပရိသတ်တွေအလို့ကြာဆက်ဆံနဲ့ထိုးသက်ရတော့မှာဖြစ်တယ်လို့ဆိုပါတယ်ဆိုလင်ဦးဟာဆက်ဆံတဲ့ထိုးသက်ပုံ၊မာကုံ၊ဆွဲလုံလား၊တတိ၊ရုပ်ရည်တူညီနေတာတွေကြောင့်ထိုင်းနိုင်ငံမှာလူသိများကြော်ကြားခဲ့တယ်လို့ဆိုလင်ဦးနဲ့ဆက်ဆံကိုထိုးသက်စေလို့ကြတဲ့ထိုင်းပြည်သက်တွေတောင်းဆိုမှုအရာဝမ်ကသူတို့နှစ်ဦးကိုပွဲတည်ပေးခဲ့တာဖြစ်ကြောင်းလည်းသတင်းများကဖော်ပြထားတယ်လို့သိရပါပါတယ်ရှင်။